အမျိုးသားအိမ်သားတွေတဲကစီးခွက်ထဲမှာရင်ကောင်ပုံစတစ်ကာလေးတွေဘာကြောင့်ကတ်ထားလဲဆိုတာသင်သိပါသလားဒါဟာအလှဆင်ထားတာမဟုတ်သလိုတန်ရှင်းရေးအားနည်းလို့ရှိနေတာလည်းမဟုတ်ပါဘူးတကယ်တော့ဒါဟာကမ္ဘာသဝင်းကအများသုံးအိမ်သားတွေမှာကြုံတွေ့နေရတဲ့စီးဖိတ်စင်မှုပြဿနာကိုဖီရှင်းဖို့ထုတ်ထားတဲ့သိပ္ပံနည်းကျနီလန်းတစ်ခုပါအထူးသဖြင့်လေစိတ်လိုလူစီကားတဲ့နေရာတွေမှာတန်ရှင်းရေးစရိတ်ဟာတစ်နှစ်ကိုဒေါ်လာတန်းချီကုန်ကျလိမ့်ရှိပါတယ်နယ်ပါလန်နိုင်ငံအမ်စတာဒမ်မြို့က Schiphol လေဆိပ်မှာစတင်ခဲ့တဲ့ဒီနီလန်းဟာ Niche Theory လို့ခေါ်တဲ့စိတ်ပညာအပေါ်အခြေခံထားတာပါအမျိုးသားတွေဟာတခုခုကိုပြစ်မှတ်ထားပြီးပြစ်ခတ်ရတာကိုမသိစိတ်ကသဘောကျကြပါတယ်ရင်ကောင်ပွန်လေးရှိနေတဲ့အခါအမျိုးသားတွေဟာအဲ့ဒီအကောင်ကိုထိအောင်မသိစိတ်ကချိန်ရွယ်ပြီးစီးသွားကြပါတယ်ဒီလိုတင်းငယ်တဲ့ရင်ကောင်ပုံလေးကြောင့်စီးဖိတ်စင်မှုဟာ80%အထိရောကျသွားခဲ့ပါတယ်။ဒါဟာဘသူကိုမှတန့်ရှင်းအောင်သွားပါလို့အမိန့်ပေးစရာမလိုပဲလူတွေရဲ့အပြုအမူကိုအလိုအလျောက်ပြောင်းလဲပေးလိုက်တာပါပဲ။ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗဟုသုတနဲ့သတင်းတွေကိုအမြဲကြည့်ရှုဖို့ကျွန်တော်တို့ရဲ့ channel ကို follow လုပ်ထားဖို့မမေ့နဲ့အောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။